ထွေထွေသပိတ်ပေါင်းစပ်ညီနက်ရေးအင်အားစု GSCB က2022ခုနှစ်ဖေဖော်ဝါရီလ10ရက်နေ့တွင်ကျင်းပသည်ဘေလွန်စာချုပ်ချုပ်ဆိုခြင်း85နှစ်မြောက်ထိမ့်မှန်ခန္ဓာသို့တုံ့ပြန်လွှာပေးပို့ပါသည်အဲ့ဒီတုံ့ပြန်လွှာအပြည့်စုံမှာအပိုက်တဲ့ယနေ့သည်မြန်မာနိုင်ငံ၏နယ်ချဲစန့်ကျင်ရေးနှင့်လွတ်လပ်ရေးလှုပ်ရှားမှုသမိုင်းတွင်အရေးပါလှသည့်ပင်လုံညီလာခံနှင့်ပင်လုံစာချုပ်ချုပ်ဆိုခဲ့သောသမိုင်းဝင်နေဒူးနှင့်မြက်ကြီး85နှစ်ပြည့်မြောက်သည့်အချိန်အခါသမယပင်ဖြစ်ပေသည်အပိုက်နှင့်ဗြိတိရှားကိုလိုနီလက်အောက်မှတောင်တန်းမြေပြန့်အတူတကွစူပေါင်းညီညွတ်စွာလွတ်လပ်ရေးရယူပြီးတိုင်းရင်းသားဒန်းတူခွင်ကိုပိုင်ပြတ်ထန်းခွင်များအာမခံနိုင်သည့်ပြည်တော်စုတိဆောက်ရန်ရည်တမ်း၍ဗိုလ်ချုပ်အောင်ဆန်းနှင့်တိုင်းရင်းသားခေါင်းဆောင်ကြီးများကထိုးပင်လုံစာချုပ်ကိုဂရီးပြုလက်မှတ်ရေးထိုးခဲ့ကြခြင်းဖြစ်ပါသည်အပိုက်3သို့တော်လည်းလွတ်လပ်ရေးရပြီးနောက်ပိုင်းအစိုးရအဆက်ဆက်သည်ထိုပင်လုံစာချုပ်၏အနှစ်သာရနှင့်ပင်လုံဂရီးကုအများကိုလက်တွေ့အကောင်အထည်မဖော်နိုင်ခဲ့သဖြင့်ဒိုင်းရင်သားများအကြားယုံကြည်မှုနှင့်စည်းလုံးညီညွတ်မှုပြတ်ပြားလာကနိုင်ငံရေးပဋိပက္ခများနှင့်လက်နက်ကိုင်တော်လှန်ရေးများပါဖြစ်ခဲ့ရပြီးပြည်ရင်းစစ်မီးပါတောက်လောင်လာခဲ့ရသည်အပိုက်လေးထို့သောနိုင်ငံရေးပဋိပက္ခများကိုမဖြေရှင်းနိုင်ခဲ့သည့်အပြင်1962ခုနှစ်တွင်စစ်တပ်မှအခွင့်ကောင်းယူအာဏာသိမ်းခဲ့သဖြင့်တိုင်းပြည်လုံးစစ်အာဏာရှင်စနစ်ဆိုးအောင်ထပ်မံကြာရောက်ခဲ့ရပြန်သည်ထို့ကြောင့်ဒန်းတူရင်းနှင့်ကိုပိုင်ပြတ်ထန်းခွင့်ရရှိရေးစသည့်မိတော်စုမျှော်မှန်းချက်များပြတ်သုံးခဲ့ရသလိုပြည်သူတရလုံး၏ဒီမိုကရေစီခွင့်ရများလည်းဆုံးရှုံးခဲ့ရပြန်သည်အပိုင်ငါတိုင်းရင်းသားပြည်သူတရလုံးသည်ထို့သောစစ်အာဏာရှင်စနစ်ဆိုးအောက်တွင်နှစ်ပေါင်း60ကြာလူခွင့်ရနိုင်ငံသားခွင့်ရတိုင်းရင်းသားဒန်းတူခွင့်ရများကင်းမဲ့စွာရက်တီရှင်သန်ခဲ့ကြရသည်အထူးသဖြင့်လူနည်းစုတိုင်းရင်းသားဒေသများတွင်ပြည်တွင်းစစ်မီးတပ်နှင့်အတူစစ်အာဏာရှင်၏ဖိနှိပ်ရက်စက်မှုမျိုးစုံကိုပြည်မနေပြည်သူများထက်ပိုမိုခါးသီးစွာခံစားခဲ့ကြရသည်အပိုက်6ယခုခါတွင်2020ရွေးကောက်ပွဲမှပြည်သူတင်မြှောက်သောအစိုးရကိုစစ်တပ်ကအာဏာသိမ်းမှုထက်မှန်ပေါ်ပေါက်လာပြန်သဖြင့်အာဏာရှင်အကြမ်းဖက်စစ်အုပ်စုကိုပြည်သူလူထုတရလုံးကဆက်လက်ခေါင်းငုံမခံတော့ဘဲနိုင်ငံအနှံ့တွင်နီလန်းပေါင်းစုံဖြင့်ဆန့်ကျင်တော်လှန်ကြရမှမြမနေဦးတော်လှန်ရေးကြီးပေါ်ပေါက်လာခဲ့ပြီဖြစ်သည်အပိုက်ခုနှစ်နေဦးတော်လှန်ရေးကြီးတွင်စစ်တပ်၏ပြည်သူအပေါ်အကြမ်းဖက်ဖိနှိပ်မှုများကိုဗမာလူမျိုးအများစုကပါကိုယ်တိုင်ခါးခါးသီးသီးသိမြင်ခံစားလာကြရသဖြင့်အခြားတိုင်းရင်းသားလူမျိုးများအပေါ်တွင်ယခင်ကထက်ပိုမိုစာနာနားလည်လာနိုင်ပြီးစစ်အာဏာရှင်စနစ်တိုက်ဖျက်ရေးတွင်တိုင်းရင်းသားပြည်သူချင်းစည်းလုံးညီညွတ်မှုပုံမအကောင်ခိုင်မာလာခဲ့သည်အပိုက်ရှေစစ်အာဏာရှင်စနစ်ဆိုးနှင့်အတူလူမျိုးကြီးဝါဒအမျိုးမျိုးနှင့်ဖိနှိပ်ခွဲခြားမှုအမျိုးမျိုးကိုအမြင့်ပြတ်တိုက်ဖြတ်နိုင်ရန်နှင့်85နှစ်ကြာအကောင်အထည်မဖော်နိုင်ခဲ့သောအမျိုးသားဒန်းတူရင်းနှင့်ကိုပိုင်ပြတ်ထန်းခွင့်အပေါ်အာမခံနိုင်သည့် Federal Democracy ပြည်တော်စုသစ်ပေါ်ထွန်းလာရေးတို့အတွက်တိုင်းရင်းသားပြည်သူတရလုံးကလည်းစည်းလုံးညီညွတ်စွာဖြင့်နေဦးတော်လှန်ရေးကြီးတွင်ပါဝင်ဆင်နွှဲနေကြပြီဖြစ်သည်အပိုက်ကိုကျွန်တို့အထွေထွေသပိတ်ပေါင်းဆက်ညီနိုင်ရေးအင်အားစု GSCB အနေဖြင့်လဲနေဦးဒေါ်လာရေးကြီးဤရည်မှန်းချက်များဖြစ်သောစစ်အာဏာရှင်စနစ်ခြုံငင်းရေးနှင့် Federal Democracy နိုင်ငံတော်အသစ်ပေါ်ထွန်းရေးပန်းနိုင်ရောက်သည့်အထိရည်ရွယ်ချက်တူနိုင်ငံရေးအင်အားစုများအပါအဝင်တိုင်းသာပြည်သူလူထုကြီးတရက်လုံးနှင့်အတူလက်တွဲတိုက်ပွဲဝင်သွားပါမည်ဟုအလေးနက်တနေ့ထံပြုလျက်ဤသံဝန်လွှာကိုပေးပို့အပ်ပါသည်ထူရီသပိတ်ပေါင်းဆက်ညှိနှိုင်းရေးအင်အားစု GSCB ဟုဖော်ပြပါရှိပါလေခင်ဗျာ